မှာကတော့မာလာဟင်းလေးပါပါဝင်ပစ္စည်းလေးကတော့မာလာခောက်ဆွဲကိုရေစိမ်ထားတယ်အသားတို့လည်းရေစိမ်ထားပါမယ်မုံငင်းဖြူရဲ့ကာကျဲရဲ့ပတ်မုံလာရဲ့ကျဥကြောင်းတာတွေကရေစီးထားတာပေါ့နော်ပြီးတော့အဓိကကမာလာအနစ်လေးပါမာလာအနစ်ရဲ့ပြီးတော့ဆက်ဆက်လေးစားချင်လုံးငရုတ်တိကျမုံရဲ့ဒါကြတော့အသားမုံနဲ့ရဲ့ငပြားရဲ့ပြီးတော့ဒီဘက်မှာငုံဥပြုတ်ဖို့တင်ထားပါတယ်ငုံဥပြုတ်ရဲ့ကဲစားပြီးတော့လွယ်ဒီလောက်လိုက်ရအောင်နော်
ရာသီဥတုအေးနဲ့ရှူရှဲမလာဟင်းလေးရပါပြီရုပ်ခန်းနဲ့အောင်ထားပြီးတော့6လေးလုပ်ပြီးစားလဲရတယ်နော်ready ဖြစ်ပြီနော်ခုရကဒီလိုအရေးလေးနဲ့စားလာကြိုက်တော့ပါအတုပ်စားချင်တယ်ဆိုရင်လည်းဒီအရေးကိုခန်းအောင်ထားပြီးစားလဲရပါတယ်ရှင်မွေးနေတာပဲဘိုက်စားလာပြီးကဲစားကြရအောင်နော်